ကိုနေဝင်းတော့ကနေအော်စနဲတချင်းရိုက်ပူတယ်ပို့တစ်ခေါက်လေးစနဲတချင်းရိုက်ပူတယ်အဲ့တော့အဲတရုတ်ဆောင်ဆလောက်ခါစားပဲရှိသေးတယ်ပြိုးကင်းမှာတော့ရွေးမခံရသေးဘူးဆိုတော့လေအဲ့တချင်းရိုက်တုံးကလေးကသူတို့အတွဲလေးကိုသတိထားမိရေပေါ့နော်အဲတွဲလာတာလဲကိုသူတို့ပြောဆယ်နှစ်ကျော်လောက်ရှိပြီဆိုတော့လေလို့ပေါ့နော်ဒီတယောက်နဲ့တယောက်ချစ်ချင်းမြတ်တာရဲ့အဲ့လောက်ဟိုခံခိုင်မာမာနဲ့တိစောက်ပ
ပါတယ်ဟုတ်ကဲ့ပါတယ်ဒီနေ့ကတော့ဒီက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 နေ့ကတော့
ဒီကလေဒီ relationship တစ်ခုကတော်တော်များများပေါ့เนาะမိန်းကလေးကအရန်သီးခံရတယ်လို့ထင်တယ်အဲ့လိုမျိုးပဲဖြစ်နေဖြစ်နေပေါ့ဒီအမျိုးသားတယောက်ကြီးကောင်းခြင်းဆိုးခြင်းတွေအရာလုံးနားလဲပေးရတယ်သီးခံပေးရတယ်တချို့အရာဆိုသိနေပေမဲ့လည်းမသိကြအောင်ဆောင်ရတယ်လို့အများကြီးရှိရယ်ဆိုတော့အမျိုးသမီးတွေကတော်တော်ခံနေပါရမီနဲ့ပြည့်စုံတယ်လို့ပြောရမယ်ဒီဟိုချစ်တယ်နေရာမှာပေါ့เนาะအရန်သီးခံနိုင်တယ်အရန်အနုန